internet card ka nga ye mo ba de belo ma nga ma ti lao ang che de card ka nga twa twa internet card ka nga ne na ma a mye na te twa ao yu mu le ya de le ing ao twa la bi ma na mai lao cha ma le ma na ka sao ne nya a thi ka la ok ka nga be di ba a yin twe me la kong yin twe me ni pon byo da ba sa hong da bwa tin ni de de ခီးသွားတယ်ဒီဘက်ကလန်ကလာလဲမဟုတ်ကိုရီးယားမင်းသားယုံနဲ့ကားကောင်းငယ်မှာဒါနဲ့ပဲရှုပ်မျက်စိနဲ့ဗီဒီယိုရိုက်တဲ့ဘူးခံလာမငင်းနဲ့သူတို့သုံးရသောဝင်ကဲမှာဖွင့်လာငါတစ်ချင်းနဲ့တင်ငန်းကျုံးမှာပိုင်းအောင်တန်းတော့ရဲသနာလမ်းကြီးဒါလာဟော့ပေါ်မန်ထိုကျော်လို့လဲငါတကယ်ငါလွမ်းပြီဘာမပါလဲနေစကားကြီးထာကြနေလိုက်ကွယ်မင်းတင်မေးလို့မိုဘိုင်းလဲကြမ်းဆော့ညမှာကားတွေကြိုက်တယ်ရှန်နေရုံမှာနှာခမ်းမှာမဲ့ပါလို့ငါစင်းရမဲ့ကောင်နေမဲ့ချမ်းသာလိုက်ဖို့နင်းလိုက်ပါကိုကကတရားလမ်းကြီးဆိုသွားမဲ့ခီးတွက်ကားစီးလို့ရပြဿနာအရန်ကြီးလို့ဟိုဒီနေချိန်နာမြေဖလက်ကနေငါနာရှိလေစင်တစ်စင်လက်တွေအချောင်းမျိုးနေပြရတဲ့ကာကာခေါ်တဲ့ဖုန်းကိုလည်းနမဲတော့ဆောက်တယ်လွဲခေါ်တယ်ငါစမပြောတာအသေးကွဲတက်တာမဲကာကာငါပွင့်ပြောခြင်းနဲ့ကတ်ကငါရမောပါတယ်ဘယ်လိုမှငါမသိလောက်အောင်ချစ်တယ်ကတ်ကငါတွေ့သွားခြင်းနဲ့ကတ်ကငါနေနာမအမြင်ငါသိသွားအောင်ယူမှုလေပြတယ်ရောက်ပြန်ဖွင့်ရင်ရုံတင်ကကြည့်မယ်။ဘာပြလဲမသိနင်းမစထဲကြည့်ချင်တာပဲရှိတယ်။စာအုပ်တွေလက်ဆောင်ငါချင်းခွေကြံလက်ဆောင်။နေရပါမင်းတန်ငါရိုက်ခံရတဲ့ကြက်တောင်ဆွန့်အာပြီးနားမကြတဲ့ပင်းတကောင်ငါ့ကိုဖမ်းဖို့ကိုရဲ့ထောင်ချောက်တွေကလဲကောမင်းထောင်တာခြေတစ်ပတ်ကျိုးတဲ့လက်လုံးတစ်လုံးကန်းတဲ့အယိုးပြုတ်သွားပြီးတော့အဲနှလုံးမှာကွဲတယ်။ခါတစ်ခါနင်းပြင်းသွားရင်လဲအကောင်တစ်ကောင် ready ရှိပါတယ်။ငါမြင်သွားရင်နင်းရဲ့အကိုวันเวจำจำเอากระเป๋าฤยีบาเดปนักกานิปัจจิตะเลนาตะเมียกูไม่ตีไล่ตะโลลงเจินโลเปียวอองท้าเย็นเลยยายาเนี่ยหาเปลี่ยนเนี่ยเมียงากูไม่ชิดโดราเจเมกางาพวนเปียวจนเนดิกาดกางาเย็นโมบาเดบะโลมางาไม่ตีlong to see the patch ore nalon dalon kan ne yoe pyut thwa bi do a the nalon ma kwe de